ဤ project ကို လေ့လာ ကြည့်မယ် ဆိုရင် ဓာတ်ပုံ အနေနဲ့ project file လေးတွေကို ပြထားသလို ထပ်မံ ဖွင့်ကြည့်မယ် ဆိုရင် ဒါလေးက project ပါ footage ဆိုတာ ဘယ်လို အသုံး ပြုရမယ် ဆိုတာ ကျွန်တော် မပြောခဲ့ပါဘူး ကဲ ခု footage လေးကို ဖွင့်ကြည့်ရအောင် တွေ့ပါပြီ image ရဲ့ pre runner ရဲ့ တွေ့ပါတယ် image ကို ဖွင့်ကြည့်ရအောင် image မှာ ဓာတ်ပုံ လေးတွေ တွေ့ရပါတယ် အလုံးပေါင်း ဓာတ်ပုံ လေးတွေ က 17 ပုံ ပါ pre runner video မှာ တော့ project တွင်မှာထည့်သွင်းအသုံးပြုထားတဲ့စမိုင်းဗီဒီယိုဖိုင်လေးတွေကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်အင်မေ့အတွင်းကိုဝင်လိုက်ပါတယ်။အင်မေ့တွင်မှာရှိတဲ့ပုံလေး17ပုံကိုကျွန်တော်မြင်ကွင်းလေးကိုသေးပြီးထားလိုက်ပါမယ်။ပြီးရင်ကျွန်တော်အစားထိုးလို့တော့ဓာတ်ပုံ17ပုံကိုမြင်ကွင်းတစ်ခုတွင်ထားလိုက်ပါမယ်။ပြီးရင်ပိုရိုရှော့ပရိုဂရမ်အားဖွင့်ပေးပါ ပရိုဂရမ်ဖိုင်လေး ပွင့်လာပြီဆိုရင် project file ကခဏပိတ်ထားပေးပါ ငွေတက်ပုံဖြစ်တဲ့ footage ထဲမှာ ဓာတ်ပုံ 5 ပုံလောက်အား select မှတ်၍ push out အတွင်းသို့ဖိဆွဲထည့်ပေးပါ စားထိုးမှဖြစ်တဲ့ ဓာတ်ပုံလေးထဲမှာ ဓာတ်ပုံ 5 ပုံအားလည်း push out အတွင်းသို့ဖိဆွဲထည့်ပေးတာပါ ရရှိလာတဲ့ ဓာတ်ပုံများကို အစားထိုးမှတ် ဓာတ်ပုံ နံပါတ် 1 အားရှာပါ မောက်ကိုဖိဆွဲရေး လွတ်တော်နေရာတွင် လက်ကိုလွှတ်လိုက်ပါ ငွေရင်း footage ထဲမှာ ဓာတ်ပုံ ဖိုင် နံပါတ် 1 ရှိတဲ့နေရာကို သွားပြပါ အစားထိုးမှတ် ဓာတ်ပုံ နံပါတ် 1 ရဲ့ ငွေရင်း ဓာတ်ပုံ နံပါတ် 1 ရဲ့ကို မောက်ကိုဖိဆွဲရေး ထပ်ပေးရမှာဖြစ်ပါတယ် ထပ်ပြီးရောက်ဆိုရင် အစားထိုးမှတ် ဓာတ်ပုံ နံပါတ် 1 ကလေးအား ပိတ်လိုက်ပါ ဒီခါမှာ ပုံကြီးက အရင် ကြီးနေပါတယ် ကြီးနေတဲ့ ပုံကြီးက keyboard မှာ control t ပြီး transform ခေါ်လိုက်ပါ keyboard မှာ control minus ကို နှိပ်ပြီး မြင်ကွင်းကို ချုပ်လိုက်ပါ ဓာတ်ကလေးတွေ ကနေပြီးတော့ shift key ကို ဖိရေး mouse ကို ဖိဆွဲပေးပါ ကျွေးရင် ဖွက်ကတော့ အညီဖြစ်သွားပါပြီ ဒါဆိုရင် transform ကို ဖြုတ်ရင်အတွက် keyboard မှာ enter ကို ခောက်ပါ layer နှစ်ခု ပေါင်းရင်အတွက် keyboard မှာ control e ကို နှိပ်ပါ ရရှိလာတဲ့ file layer တင်းဆက်ရင်အတွက် keyboard မှာ control s ကို နှိပ်ပါ တင်းဆက်ပြီးရတဲ့ video file layer တင်းဆက်ပြီးရတဲ့ ဓာတ်ပုံ layer ပိတ်ရင်အတွက် keyboard မှာ control w ကို နှိပ်ပါ ဒီပုံတိုင်းပဲ ဆက်လုပ်သွားပါ စားထိုးမှတ်ပုံ နံပါတ် 1 အား မောက်ကိုဖိဆွဲထားပါ မူရင်း footage ထဲက နံပါတ် 1 ရှိရာ ဓာတ်ပုံ ဖိုင် သို့ click တစ်ချက် နှိပ်လိုက်ပါ စားထိုးမှတ်ပုံ လေးက မူရင်း ပုံ ပေါ် သို့ ဆွဲတင်လိုက်ပါ စားထိုးမှတ်ပုံ လေးက ပိတ်လိုက်ပါ တေးကြီး ကို ချိန်နည်းရန်အတွက် keyboard မှာ control t ကို နှိပ်ပြီး transform ကို ခေါ်ပါ မြင်ကွင်း ကို ချုပ်ရန်အတွက် keyboard မှာ control minus ကို နှိပ်ပါ နားသားလေးတွေ ညီစွာ ညှိဖို့အတွက် keyboard မှာ shift key ကို ဖိပြီး mouse ကို ဓာတ်ကနေ ဆွဲပေးပါ ဘယ်ညာ ချိန်နည်းရန်အတွက် keyboard မှာ right arrow left arrow down arrow up arrow တွေ နှိပ်ပေးပါ transform ကို ဖြောက်ရန်အတွက် keyboard မှာ enter ကို နှိပ်ပါ layer နှစ်ခု ကို ပေါင်းရန်အတွက် keyboard မှာ control e ကို နှိပ်ပါ စားထိုးထားတဲ့ ပုံ လေးကို သိမ်းရန်အတွက် keyboard မှာ control s ကို နှိပ်ပါ ဒီ ပုံ လေးကို ပိတ်ရန်အတွက် keyboard မှာ control w ကို နှိပ်ပါ စားထိုးမဲ့ နံပါတ် 3 ပုံ လေးက click ချက် နှိပ်ပြီးတော့ မောက်ကို ဖိဆွဲ အောက်ကို ချထားပါ footage ထဲမှာ နံပါတ် 3 jpeg လေးက ဖွင့်လိုက်ပါ စားထိုးမှတ် ပုံ လေးကို မောက်ကို ဖိဆွဲ footage ထဲကြီး နံပါတ် 3 ဖိုင် ပေါ် သို့ တင်ပေးလိုက်ပါ စားထိုးမှတ် ပုံ လေးကို ပိတ်လိုက်ပါ တေးကြီး ကို ချိန်ညှိရန်အတွက် keyboard မှာ control t ကို နှိပ်ပါ
ဟုတ်ကဲ့ဒီနေ့တိုင်းမှာပုံစံတစ်ပုံများကိုလဲလှယ်ပေးသွားပါလဲလှယ်ပေးသွားတဲ့အခါပုရုဇော့ဖိုင်လေးကိုပိတ်လို့ရပါပြီဒီခါမှာဖူးတိတ်ထဲမှာကျွန်တော်လဲလှယ်ထားတဲ့ပုံလေးကြီးစာတို့ဝင်ရောက်နေတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ project လေးရဖွင့်ကြည့်အောင်ဒါဟာပုရုဇော့နဲ့အေးနဲ့ကိုပေါင်းဆက်တဲ့နေပါဒီလိုပေါင်းဆက်ခြင်းအဖြစ် project မှာတစ်ဆင့်ဖိုင်လေးကိုဖြည့်၍အစားထိုးခြင်း Timeline မှာတစ်ဆင့်ဖိုင်လေးကိုဖြည့်၍အစားထိုးခြင်းမပြုတ်လုပ်ဘဲနဲ့ Photoshop ကိုအခြေခံလောက်အသုံးပြုတတ်ရုံနဲ့အေးမှာဓာတ်ပုံများအစားထိုးနည်းလွယ်တကူအသုံးပြုလို့ရမှာဖြစ်ပါတယ်